ဟဲ့ဟယ်လိုဟယ်လိုစဝါဒီကတူကွန်အင်တာနက်ရှင်နယ်ဒီစတုံးတာယုံပြည့်ရနေရန်လဲကကြိုးစူလိုက်တာတော့ကျွန်တော်တို့ဒုတိယမြောက်ပွဲပါစားပွဲပါနော်ဟောเอโอเคโอเคဒီပွဲပြန်ယူဖို့လားဒီလိုဝေးအောင်အာကဲကျွန်တော်ဒီပွဲကတော့ကဘာတလောင်းမှာစိတ်ဝင်စားနေတယ်ပါစားပါเนาะကျွန်တော်တို့ဟမ်3,000ဒီပွဲလား3,000ယူဖို့လားโอเคအဲ့လိုညိုဝဲတီးပြလိုက်မယ်ဟယ်လိုဟေးနောက်ပွဲကက်ကြီးရတော့အဲ့ဒါမင်းရသေးဘူးကက်ကြီးဘက်ကကြီးပဲဖြစ်ကုန်ပြီကိုကြီးမင်းရသေးဘူးเนาะဟေးဟုတ်ပါတယ်ကျော်ရအပြန်ပြုတ်ပြီနော်ဘုဘွေအခြေနေရတော့ကိုကကြီးဖြစ်သွားတာပေါ့ကဲဟုတ်ကဲ့ပါဝင်ရောက်ကြည့်ရှုကြတဲ့တယောက်ချင်းတိုင်းကိုဘုဘွေကျေးဇူးတင်ပါတယ်ပြန်နော်ကဲအဲ့ဒီအိုင်းနဲ့အဲ့ဒီအရင်ပံမဲထည့်ထားလိုက်နော်ကဲကဘလူးဆာဗစ်စထိုးပြီဗျဒုံလေးမနေနာပြီတတကြီးကဘလူးဆယ်တဲ့လွှင့်စင်သွားခဲ့တယ်ဗျနော်ကဲဟုတ်ပြီဝင်ရောက်ကြည့်ရှုကြတယောက်ချင်းစီတိုင်းကိုအထူးတလည်ကျေးဇူးများကြီးတင်ပါတယ်ဗျာနော်ကဲဝင်ရောက်ကြည့်ရှုကြတယောက်ချင်းစီတိုင်းကိုဒီနေ့ကနေပြီးတော့ကိုကြီးကျမချင်းစိတ်ချမ်းသာနဲ့ပြည့်စုံကြပါစေလို့ပဲဆုမွန်ကောင်းတောင်းပေးပါတယ်ကက်ကြီးဘက်ကဆိုမရသေးပါဘူးနော်ကျော်ဘလူးမတင်ထားပြီကိုကြီးကကောင်းလိုက်တာဗျာပါစားဘွားကြီးကနော်တကယ်ကြောက်စရာကောင်းပါတယ်ဟိုထားပြီးဂရုံးလေးမနေနာပြီးတသားကြီးကောင်းပါတယ်နော်ဘာသာကြီးချုပ်ထိုးထားပြီးဘလူးမနေနာနဲ့ကိုစည်းကွာကဲတသားကြီးမိပေမဲ့ချင်းလုံးကဝေးသွားခဲ့တယ်ဗျာနော်ကကြီးထိုးထားပြီကတုံးလေးမိသွားပြီမာနေထားနေကောင်းပါတယ်ဟိုကကြီးပဲဖြစ်သွားလိမ့်မယ်ကြည့်ရမရှိတော့တော့မရှိတော့ကဲကျော်ဒီပွဲတွေကတော့ကဘာတလောင်းမှာကစားနေတဲ့ပါစားပွဲဖြစ်တဲ့အတွက်เนาะကျွန်တော်တို့ဘယ်ကြီးလဲကိုကြီးတဲ့လောလောဆယ်တော့ညီလေးသူကြေးကြောတော့မပေးသေးဘူးเนาะဟိုဘက်ကကကြီးတို့ဘက်ကတကယ်လို့ကြေးကြောပေးမယ်ဆိုရင်ဘယ်လောက်ပေးမှာလဲ19ညီလေးကကြီးဘက်19ပေးတယ်တဲ့เนาะ19ပေးပါတယ်တဲ့ကဘလူးဘက်ကကဲကဘလူးเนาะကျွန်တော်တို့စားပြီးထိုးထားပြီးဒုံလေးမတင်ထားနေကောင်းပါတယ်တာတာကြီးကဲပါစားတော့ကျွန်တော်တို့ချင်းဖန်းချင်းဆယ်နဲ့ဒါစားပြီးတိုက်အားတွေစကားပြောသွားမှာပါဟုတ်ပါတယ်ကိုကြီးကဘလူးမတင်လိုက်ပြီးကိုစည်းကွာကောင်းပါတယ်ကဲကကြီးစားပစ်ပါအမှတ်ကတော့လက်ဩပါဗျာနော်ဟိုးထားပြီးကရုံးလေး
မာတင်ထားပြီးတသားကြီးကောင်းပါတယ်စီကွက်စီကိုအရှိချင်းတွေဖြုတ်ထိုးရမှာတဲ့ဟုတ်ကဲ့ပါဒါတသားကြီးလည်းသူကိုစွမ်းညာစွမ်းရှိသလောက်တော့ဒါစူးစမ်းနေတာကိုတွေ့ရပါတယ်เนาะကျွန်တော်တို့ထိုးထားပြီးကိုစီကွက်စီကိုဒါပေမဲ့ဝေးသွားခဲ့တယ်ဗျကိုသက်ချိုးဘောစီမင်္ဂလာပါเนาะတကြီးကြီးလေးတောင်းပါတော့ကဲတိုင်းအောင်ခေါ်ပါတဲ့ဟိုဘက်ကကျွန်တော်တို့မိုက်ကင်ထားတာတော့ကျွန်တော်တို့မမမင်းသားကြီးပဲဖြစ်ပါတယ်ကျွန်တော်တို့ဒါတော့ကျွန်တော်တို့ပေါ်ဝါကျွန်တော်တို့ပြာရောင်လေးကိုစင်မြန်းထားတာတော့နိုင်သားရကစားသမားကဒုံးလေးပဲဖြစ်တယ်ဗျာနော်ရှင်းပြပြောင်းတော့လေချွေးလေးပါဒီဒီဘွဲယူလိုက်ပြီဆိုတော့ချွေးလေးပါလေတော့မလို့အဲ့လောက်ဒီရင်ကုန်ပြီဒိုးထားပြီဒါတာကြီးအိုးကောင်းပါလေဗျာဒါတာကြီးကတော့ကိုတင်ကိုဆိုရင်တော့အကြည့်လွတ်ပဲဗျာနော်ကျွန်တော်တယောက်တော့ခွဲတာနော်ဥစီရနေဖဲတာကြီးပဲ10000မရှိဘူးတထောင်ရမလားတဲ့ဟုတ်ကဲ့ဘောစီဖဲကယူဖို့လေလို့အဲ့ဒါကျွန်တော်ရတာအောင်ပါတဲ့ကရုံးလေးစူးစားတော်ညာနဲ့ရလက်ဖြေကတော့မလှပါခဲ့ဘူးဗျဘောဒီကိုတက်ချွေကျွန်တော်စကိုင်းကောက်ကိုဆက်သွယ်လာလိုက်ပါကဲကဘလူးစားပေးကိုကြည့်ရမယ်ဗျာနော်ကျွန်တော်ပါစားဆိုတော့ကျွန်တော်ဖုံးနေလဲတော်တော်လေးပင်မန်းမယ်ဗျာနော်ကဲကရုံးလေးမာတင်ထားပြီးတတကြီးလိုက်ဆက်တယ်အောင်ပါလေအောက်ကတဲ့ဟုတ်ကဲ့ကိုတက်ချွေအဲ့တော့ကျွန်တော်တစ်ချက်ဆက်လိုက်ပါနော်ตัวตะตายิบะอยู่มันติเมยอยู่กับบลูเบจี้ไปเลยเนี่ยนิ้วญีอะสุเมยไปมั้ยเนาะ19ไปเลยแหละ19กูตะโจจนสกายกောက်มาจนแลนไฮไลท์มั้ยเนาะวินากาวะเว้ยวินากาวะวินากาวะထိုးထားပြီပြီပြီအောင်ပါလေကိုစည်းကွာဘုံကလည်းတော်တော်ပူတယ်ကွာမအားယူမဲ့ကက်ကြီးဘက်ကလည်းမရသေးဘူးပြန်တော့အေးဟယ်လိုညီမရသေးဘူးဒီမှာကက်ကြီးကြေးကြောတော့ထွက်ဒီတိုင်းကြည့်ရတိုင်းပါဟုတ်တယ်19ကကြည်ဘာနေပြေးမယ်အဲ့လိုလားဟောသူတို့လည်းပြေးနေတယ်အဲ့ဒါအေးပါအေးပါအေးပါဘယ်သူနန်းလေးကပေါ်ဒီဘယ်လိုလုပ်ရလဲဗျာကဲအမှတ်ကတော့လက်အောပဲเนาะကျွန်တော်ချီကိုဖြုတ်ချတာပြီကဘလူးမာနေလာတဲ့ကိုစည်းခွာအောင်ပါလေဆိုတူပဘွေးရကျွန်တော်တို့ကပ်ဘလူးတို့နိုင်ထားပါတယ်နော်ကိုစောစောအောင်မင်္ဂလာပါကိုကြီးကြည့်ရတာစင်ပြေတာတစ်ချက်လောက်ရေးပေးပါအောင်နော်တချို့မှာတစ်တယ်တွေပြောနေကိုစောထေးမင်္ဂလာပါနော်ကက်ကြီးဘက်ကမရသေးရင်ဇီးကွက်ဘက်ယူမယ်ဟာအားကြီးနေမျက်စိလည်းအောင်မလုံးနဲ့တော့ကျွန်တော်အောက်တစ်ထောင်ဆယ်ကူဒီဘောလာကျောင်းမင်းပါအဲ့ဒါအောက်30ခုပေးရမယ်ဒီမနေ့ဟမ်ဆက်ရှင်းဆက်ရှင်းတော့ပေးလိုက်ကြမှာကြာမြူတာများလို့ကြီးပါပါပြန်ကဲဟုတ်30ခုပေးရမှာပါဆက်ရှင်းရအောင်ယူမယ်2လရမယ်2လ2လပဲ2လယူရပြီ2လ2လ sorry ငါ2လယူရတယ်ငါ2လပြန်ပေးရမတလီရမယ်နော်တော့ပတ်လာကြပြီကွာကြာမင်းတို့ပြေးလိုက်ပြီတွန့်ပြေးနေကျွန်တော်တို့မှများတယ်ကြာကြာဒီမှာယူလိုက်မယ်တနေ့အဲကျွန်တော်တို့လည်းကာကာရှိဟာဟင်းဟုတ်ကာကာပြီလားဒါတော့ဒီနေ့တော့ပြေးပါတဲ့ကြီးတော့ဒါမင်းမိနော်တာရောဘယ်လိုကြိုက်တာဟောကကြိုးမှာဟာပြီးပါလား19ဟုတ်လား18ယူတယ်လားတောင်း18ယူမယ်တောင်းဆိုတော့ဘုံမယ်တသားကြီးကရမလားနေအောင်အဲ့ဒါယူလို့ရနေပြီအဲ့ဒါနေအောင်အဲ့ညီကိုဘယ်လောက်ယူပေးရမလဲ
十七了，十五了，包，十七包呢？你嘞，十七不一样没咯？十七包呢？嗯，有啊，你看到没？有啊，哪里有啊？没，哪里有这种？哎，因为本来领导有嘞，不不了。本来嘛，谁雇谁雇呢？雇谁去批完？年呢？几里嘞？好嘞，你嘞都大一百个，本来领有没嘞？哈喽，你嘞？你还干几把了？谁去不要嘛？谁去帮？他出来了不啦？好的，你厉害，大姨伯个，不老有过嘞。哦嘛，我一平来六十。那个嘞，老几串。哎，看哪里，看哪里，古布边没？这边他妈老逼着了，臭。这东西臭，这里有没？你快滚！阿罗公来塞嘛呀了，没不老有过。哎，你莫没那老板有了，俺弟妈来有没六十七？这才是，这才是阿罗，这当下边了。看哪里看多了嘛，都已经抵住了。愿意我嘛，我都尿开了。我拿到你。啊，没弄你，我以为公民啊，我阿弟老人家都得吃这个。要得你了。没事不一样嘛。变卡台嘛都。就不好了。啊，丢了人是，丢笨蛋。然后呢，他们在边干了，那到时候呢，你过年了。哎，我说你要来有来不？来快点呗！哎，有来啦，有来啦，有来啦！呀呀呀！兄弟，我操！哪里？看哪里？看哪里？看不到这里吗？把沙皮的倒出来，赶紧点出来。哎，木，你看我大排木嘛，要加的那个。哎，你那干么？如果干的，你要得三十倍比了，懂你呀？比了，你要得三十倍啊？喏。快到。好大的。大鸡。哎，你也不能理了。三十了。OK OK。哎，你要干么？如果干的，喏，得三十倍比了。哪里呀？哪里？拿我吧，拿我吧！哪里？东里、西里，那里边？有吗？啊，没那里吗？昨天都没有肉了。哎，有嘛呀？那里有，我到那里的快有嘛呀？那里有，那里的有啦。我到那里，你那没买来着？你那没买来着？没，没弄有嘞，还没弄古马皮肉嘞。谁？我到那买的。谁古阿得里？谁西阿得里？哎，飞机上面跑哇皮呀！那他妈得里阿古嘞？阿古阿得要得里。好了嘛，我聊得厉害。好的，好的，你都不懂，那慢点来，要。慢啊，我开心啊，他都说你要得力。啊，我说你要啊，得力，我那只能要得力。我那只能，啊，叫不落地。那边说说，那到一边谁写的党羽的？哎，可不如吧，啥别差别了。叫路亚多来着，丢了吧，没得多改变的。给个几十岁的他比较困难一点，喏，叫路。OK 吧，叫路给我个那，我一进门我要给大路亚把那有几岁车算的呢？
ကိုယ်ရတော့တော်တော်လေးကိုစိတ်ရှိရှိနဲ့ကြည့်ရမယ်ဗျာနော်။ဒီနေ့ကျွန်တော်လည်း10ခုပဲ။မောင်လိုဝင်နေကိုယ်လည်း10ခု။ဒိုးလေးတစ်ချက်မှလာပြီးတော့ခါ။အာရရကျွန်တော်မှတ်ရအောင်မှတ်ပါတော့နော်မှတ်ပါကဲအမှတ်ကတော့2လက်ဗျာနော်ထိုးထဲလိုက်ပြီမာတင်ထားတဲ့သသားကြီးကောင်းပါတယ်မင်္ဂလာပါတဲ့လိုင်းမကောင်းဘူးတဲ့ဟုတ်လားညီလေးဒါတော့300ရန်စမှတ်ထားတာကွာအနောက်နေ့ကပ်ပြန်ပြောင်းမှရမယ်ဟိုကလာကိုဘယ်လောက်မြေဘယ်လောက်ကိုတော့တစ်နှစ်ကိုပြောတယ်တစ်နှစ်ကိုဘယ်လောက်ဆိုအဲ့ဒီကပ်တစ်ချက်ပြန်ပြောင်းမှရဒီကပ်နဲ့တော့ဒါစမှတ်ထားတာလိုင်းသိမ့်မကောင်းဘူးဆိုတော့မဟုတ်သေးဘူးကိုထားပြီကဘလူမာနေလာနဲ့ကိုစည်းကွာကောင်းပါနဲ့ဗျာနော်ကျော်တို့၄ဘောမှာပြန်တန်းသွားခဲ့တာပဲဖြစ်ပါတယ်နော်ကျွန်တော်တို့ကကဘလူလေးကတော့အေးနေမင်းတို့ကကဘလူပါကအကြင်လောင်းလောင်းပါ၄ဘောတော့ကိုထားပြီကတုံးလေးမာနေထားပြီကောင်းပါလေတာတာကြီးပရမပလီယာဒူးရတာပေါ့တဲ့တိုင်းပါပဲဝဲစားပွေနေတယ်တလီယာကိုကတော့တော်တယ်နေတယ်ဟမ်တဲ့ရတလီယာညာပို့ပေးတယ်လို့အမှဟောចောင်းသားကိုပို့ခိုင်းလိုက်မယ်နော်တကယ်တရားမလားအမ်ဟာတယ်ကွီးမျိုးမပါဘူးညီလေးကွီးမျိုးကိုဆောင်းရင်းဆောင်းနဲ့ကြာသွားတယ်ဒီမှာပျက်စီနဲ့လာလိုက်တယ်နော်အာကျွန်တော်မကစားပါဘူးလို့ပဲကူသားလေးရေနော်မှောင်နေတယ်ဟုတ်လားမောင်လွေကလေးရဲ့ခြေကျွံပဲเนาะကျွန်တော်အလင်းတင်ပေးမယ်เนาะမောင်နေမောင်နေမီးထွန်းပေးပါမယ်တော့တရားယူပါနောက်တော့ဟိုလေအားချွေတဲ့ဟာပါတော့ထပ်နှိပ်ပေးမှရရလားမသိဘူးเนาะအဲ့တိုင်လေးကျွန်တော်နည်းနည်းအလင်းတင်ထပ်တင်ထားတယ်ဘောအားချွေတဲ့စနစ်ကိုဖြုတ်ထားပေးတယ်เนาะတနစ်ကတ်ဆိုရင်တဲ့3000တန်လောက်မှအစင်ပြေမယ်ကိုပကီးရေးတနစ်လုံး3000ဆိုရင်တော့3ပြော့ပါတယ်ဗျတန်တယ်ဗျကျွန်တော်300စမှတ်တာ10လဆိုရင်ပဲ3000ဖြစ်နေသလိုတနစ်တာတော့3000ကတ်ဆိုရင်တော့ဝယ်ပြစ်မှာဗျာเนาะကျွန်တော်ဒီ line လွင်းနဲ့ဖုန်းတွက်ပါတော့ကဒုံးလေးမာတင်နာနဲ့တသားကြီးခေါင်းမာနေဗျာเนาะကျွန်တော်အဲ့ဒီလုံးတွေပိုက်ပေါ်ကလုံးတွေကိုနင်းတဲ့နေရာမှာတော့เนาะကျွန်တော်စီးကနေပိုင်ကနေဗျာเนาะကျွန်တော်ကြွားကောင်းညင်းတော့တော့မစီးဘူးဗျာเนาะဒီကန်ကြီးလက်ဆက်တော့ပါမင်းရဲ့သဘင်စီးဆိုးတာတော့အားလုံးမကြိုက်ဘူးကဘလူးကအစ်စ်ပဲဝယ်ထားဘလောက်မှမကြရဘူးလေဟောတာဝယ်တော့လဲဘာမှလဲသူတို့က iPhone ကဘွက်ဖုန်းကလုံးမဘွက်ထဲပြုတ်ကြတော့ဘာမှမဖြစ်ဘူး2500ဖုန်းစုတောင်းပေါ့2500နဲ့ရစီရတာလုံးလေးမာနေထားပြီတသားကြီးကောင်းပါလေနင်းငါ့ကိုတော်တော်ပြောတဲ့ကောင်က USC ကဖုန်းကိုမှားပြီးတော့လွှင့်အောင်ပါရေတို့ကြီးရပေါ်လေးပါရတဲ့ပကေရေးတဲ့ကြည့်ကောင်းပါနေတယ်။အော်ဟုတ်ကဲ့ပါကွီးအကာကျေးဇူးများနေပါနဲ့နော်။ဒိုင်းကဖြစ်နေတဲ့ကိုပကေဟုတ်တယ်ညီလေးစောနာထစ်သွားတယ်။ဟွာညီလေးဆိုလက်ဖုံတာပူလို့လေဖုံတာတော့တော်တော်လေးပူတယ်ဖုံကဒီတပွဲပြီးရင် reset တစ်ခါပြန်ချပြီးလုံးမရအောင်ဖုံနဲ့ဆိုင်တယ်လို့ကွီးရတယ်ဟုတ်တယ်ညီရေဖုံကလောလောဆယ်ကိုဘွီဘိုပဲသုံးထားလို့နော်ကိုတို့တရွာလုံးကဘွီဘိုပဲကြိုက်တော့ကိုပါဘွီဘိုဖြစ်သွားတာပါနော်မာတင်လာပြီโอซีกว่าป้องไล่ดาเปียเนาะจูนโกซีกว่าเนี่ยฉีดอกกูง้าพี่แล้วยัวมาม้องท้องในเนี่ยมาต้งไล่มั้ยส่วนเนาะจนอตัวก็วินวินมะเน่กองมั้ยเปียดูโยจี้ไปลุ้ดออกมั้ยอะกอกนำเนี่ยสาไล่ดาเนาะโกบเกนไลน์ก็รอเด้จ่าနေดิဟုတ်တယ်ကြီးเนาะจูนไลน์เนี่ยจ่าว่ะเด้ sorry เนาะเฮ้กาบลูซาบีตาตาကြီးရဲ့ဖြတ်ထိုးဘယ်လိုင်းတွေကိုပောက်သွားတဲ့တော့သူကလက်ပါအချိန်ကြာလာတဲ့မြတ်ကျွန်တော်တို့ကဘလူးရဲ့စာပစ်တယ်လေကျွန်တော်ဗန်လင်ကခစုံကင်းပိုင်ရင်ကိုပကင်ရဲ့စာပစ်နဲ့နေလားငါလားပဲဗျာเนาะကျွန်တော်တို့လိုင်းကောင်းတယ်လေပွဲကောင်းတယ်တဲ့လိုင်းမကောင်းဘူးဟုတ်တယ်ညီရေ sorry ပါเนาะသီးခံပြီးကြည့်ပေးပါဦးလိုင်းကောင်းလားတစ်ချက်လို့ဖွင့်ညင်ဟုတ်လိုက်တယ်မှာညက်တယ် wifi ဖွဲ့ရတော့တယ်ဟုတ်တယ်တော့ wifi နဲ့လည်းမဆိုင်တော့ဘုံကတော်တော်ပူနေအမိသွားပြီတသားကြီးကောင်းပါတယ်ဝမ်းဆိုတဲ့အမှတ်ကိုတော့ရောက်ရှိသွားခဲ့ပြီဗျာเนาะဘုံဖုံးနဲ့ပဲဆိုင်တော့တယ်ဘုံပူလို့ဖြစ်မယ်သားလေးအာဗျာဟိုလေဝါစကန်ရင်းနေဆိုအာ wifi လွတ်မှာမလားတော်လဲဘွေပို့လားတဲ့ဟုတ်တယ်လို့ညီလေးဖုံးဘူးလို့ရင်အာဆီယံနည်းနည်းတိုက်လိုက်ပါတဲ့အေးလို့လေဟောတာပေါ့တင်းတင်းမိမိတို့တို့လေးလေးနင်းကဖွင့်တော့ဖွင့်ကြည့်လိုက်နော် Wi-Fi နဲ့သုံးတော့သုံးကြည့်မယ်ကျွန်တော်နော်သူက Pro
กูอ่ะตั้วแล้วတော့တော့ทูနေပြီခင်ญาติอ่ะဟိုอ่ะဝမ်ဖန်တောင်းတော့ဆိုကဲကျွန်တော်တို့တာတာကြီးကတော့အကြောတွေနည်းနည်းလေးကတ်နေတဲ့အတွက်ကိုမင်းသားကြီးကဆွဲခွာပြီးနေတာပဲဖြစ်ပါတယ်เนาะကျွန်တော်ဒါမမမင်းသားကြီးပဲဖြစ်ပါတယ်ကျွန်တော်တို့ထိုင်းနိုင်ငံကိုရောက်လာတာတက်တန်းရှင်းနိုင်တယ်များတဖြည်းဖြည်းနဲ့ဒါနွဲ့နွဲ့လာတာကိုလည်းတွေးရပါတယ်ဗျာဒါကျွန်တော်တို့လမ်းလျှောက်တဲ့အခါဆိုရင်လည်းဒါကိုမင်းသားကြီးလျှောက်တဲ့အခါကြည့်ပါเนาะကျွန်တော်တို့ကွန်ညွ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 နေပါเนาะကျွန်တော်ဟုတ်တယ်ကိုကြီးဒီမှာလည်းအားရချောင်းနေပြီရေးပေးရော4000ယူမယ်ကိုတဲ့ကတ်ကြီးပါအေးလို့ဟီးရိုကင်းရေလို့အရင်မနေ့ကနေကယူထားရင်လှနေတာကွာမင်းရယ်ဆယ်ရှစ်လည်းမရမမရတာလို့တသားကြီးတို့ကဒီမှာယူမဲ့လူမရှိသေးဘူးဖြစ်နေပေါင်းပါလေဒီကွာဘုံသူသွားရင်နဲ့စနိုးပါတာဝါကတ်ပေးပါကိုပကင်းရေတယ်ဟုတ်တယ်ကိုကိုလေးကိုမင်းအားဒီဘက်ရောလေအော်အဲ့ကောင်ရှိတယ်ကျွန်တော်ဒီဟုတ်လားဒီရှိတယ်ကျွန်တော်ဒီကဘုံဘုံပဲလာပြီလားဘယ်ရမလားဘယ်ရဗျာဟောဆက်တာလားဒီအဝယ်အောင်မယ်ကွာဟာကျွန်တော်နောက်ဆက်5000 3000ပေးတော့အဲ့ဒီမိုက်ခရိုလေးတွေရှိကျွန်တော်ဝယ်ထားတယ်မသုံးပြစ်ငါဟုတ်လားအဲ့မှာမြေကြီးလာလို့ဟောဟုတ်လားဒီအဲ့ဆိုတော့ကျွန်တော်နောက်အိုက်ကောင်လေးရှိတယ်ခန်းမှာဝယ်ထားတယ်ကျွန်တော်မတက်ဖြစ်တယ်နောက်ကတော့တက်မှရမယ်ကတ်ကြည့်ပြဘုံတွေပူတဲ့ဘုံပူရင်အဲ့မပူအောင်လုပ်တဲ့ဟာတော့ကျွန်တော်ပြိတ္တတွေအဆင်ပြေအောင်ကျွန်တော်ဆိုရင်တော့အကောင်းဆုံးဝန်ဆောင်မှုပေးပါမယ်လက်ရှိလောလောဆယ်ကတော့ဖုန်းကပူနေတော့သီးခံပြီးကြည့်ပေးပါအောင်နော်မိုက်မလားကိုမိုက်လေးတွေရှိကျွန်တော်တွေ့လေဟိုကလေးမလာယူယူပြီးဆိုးနေအာအတော်ဆိုးနေပြီကွာမင်းကဘယ်ကလေးမှမရှိဘူးတော့အခန်းမှာသူဆိုကြည့်နေဟာဟိုကိုမျိုးသမီးဆိုးဆိုးနေနဲ့မိုက်လားဟောမဟုတ်လေးသချင်းဆိုးနေနဲ့မိုက်လားအကောကတသက်ဝင်နေရှိတယ်ကောင်းပါတယ်တတကြီးကဲတသားကြီးတော့တိုင်းအောင်ပါတဲ့တသားကြီးတိုင်းအောင်ခေါ်တဲ့ချိန်မှာပဲကျွန်တော်တို့ရဲ့ဒါချစ်စွာသောပရိသတ်ကြီးရဲ့ယူပဒါနာကိုလည်းတစ်ချက်ရှိုးကြပါအောင်နော်ကျွန်တော်ယူပဒါနာနော်ကျွန်တော်ဒီမှာဟာယူပဒါနာလေဟုတ်မင်းရုပ်ကိုငါပြပေးချင်တာခေါ်တော့ကပါတဲ့တသားကြီးဘက်ကလောင်းပြီးတော့မင်းရွယ်နေတယ်ဘလူကိုတံမြာကြီးကျွေးလိုက်တဲ့ရုပ်ကိုပြပေးတယ်ဒီမှာကြီးအဲပါတယ်တဲ့ဝါတော့တို့လည်းပါတယ်တဲ့နော်ကိုကြတော့မပါတာကြာနာကဲကျွန်တော်ပွဲဘက်ကိုပြန်လှည့်ပေးမယ်နော်ကျွန်တော်ချစ်မင်းပြားငါနေသနာပွဲပြန်သနာမျိုးကံပြားနေဘယ်ရပါလိုက်တာဘောင်းပါလေကပ်ဘလူးဘောင်းပါလေနော်ကျွန်တော်တို့ကကြီးစားပြပါ3-1ပါနော်ဘူရာဘီကတုံးလေးမာတင်လိုက်ပြီတာတာကြီးကောင်းပါလေဟုတ်တယ်ဒီခံပြီးကြည့်ပေးကြပါတို့နော်ကျွန်တော်တို့လောလောဆယ်ဖုံးကကိုကြည့်လိုက်ပြီဟုတ်ပါတယ်။ငါသွားတာပဲစပါအလုံး100လောက်ပြောပါလား။လုံး30လောက်။စာပေထိုးထားပြီ။ကဲသသားကြီးစာပေကတော့ကပ်ဘလူးနဲ့ကျွန်တော်ကိုစည်းကွက်ချားမှာတလုံးဖောက်သွားတဲ့အတွက်2 3ပါ။ဘယ်။အားလုံးကိုရှိသေးလား။အားလုံးအကောင့်ကြံကပေးပါအောင်လို့တဲ့။ဩအေးသိမ့်တော်ရေးလို့။အမကညီပြန်ကားမယ်ဆိုမှတော့သူတို့ကြီးဖြစ်သွားရင်တော့အကောင့်ပါထပ်ပေးရမယ်ငါအကုန်ယူပေါ့။ဘာသက်တက်ကြံတော့။အကောင့်လွတ်ဆုံးယူမယ်။ကားလွတ်ဆုံးယူမယ်ငါတော့ငါဒီမှာပြန်ကားလာပဲရပြန်ကားလည်းမဆိုင်ဘူးဟုတ်တော့မဟုတ်လားအကောက်ပဲပြရအောင်ပါဒီလိုပဲပုံတို့ကမဆိုင်တောင်းပါမယ်ခဲ့ကျွန်တော်တို့တာတာကြီးရဲ့စာပင်းနဲ့ပဲအမတ်တမတ်ကိုယူဆောင်သွားနိုင်ခဲ့တာဖြစ်တဲ့အတွက်2 3ပါချီအောင်ခွင့်မပါဘူးမာတင်ထားပြီဟောင်းပါနေပထမဘွယ်ကက်ကြီးတို့နိုင်ထားပါတယ်နော်ကျွန်တော်တို့ကျော်ဝနာထုံမင်္ဂလာပါနိုင်ဦးမင်္ဂလာပါနော်တရရှာလူမလိုက်ပြရစားမင်းလည်းဟုတ်တယ်နေအောင်တော့မရှိတော့ဘူးကြာနေပါလိမ့်မယ်ဒီကောင်ဘက်ကခုကမလိုက်ရလာဘူးသမင်းခေါ်ကြည့်လို့သမင်းစားပြီးသူမခတ်တော့မတင်ကြီးဖြစ်နေကဘလူစားပြီးထိုးထားတယ်တာတာကြီးမသွားပြီဟောင်းပါတယ်လေးထက်မင်္ဂလာပါနော်ချောင်းနိုင်အောင်ကြာအဲ့လိုကြားချင်းနေမြများထိုးရမယ်နဲ့ဟုတ်တယ်ညီရေနော်ကဲတာတာကြီးစားပြပါတာတာကြီးရဲ့ချုပ်ထိုးပုံထိုးနေလေနော်ထပ်ဖြတ်ချထားတဲ့ကောင်းနေဗျာပပွဲကပ်ဘလူးတို့နိုင်ပါတယ်နော်မိသွားတဲ့ကရုံလေးပါသွားခဲ့နေဗျာကကြီးအတူလေးပဲထောင်ထားတဲ့ကောင်းပါတယ်ကိုစည်းခွန်ညပွဲကပထမပွဲကကပ်ဘလူးနိုင်ထားပါတယ်နော်
อะดีๆเว้ยกูดีกว่าจั่วแตกว่ะดิเสียดิบาลองมีนะกูจะเซคนยัดเลยล่ะกูเซคนชินเลยล่ะเบเบ้ไม่เอาเลยจนเอาไปด่าลูกจนเอาไปด่าลูกฮะเอาไปด่าอยู่เว้ยเซคนไปด่าโหว่าย้ายได้ตัวเอาไปอยู่มาแล้วเฮ้ยพอไปอ่ะเซคนพอใจดิพอไปด่าต่อไปมั้ยต่อไปมั้ยว่ะเกกจี้ซาไปบาโทรหาเน่ตาตาจีก้องมาเน่เกจรกันเลมาเตยลาชินน่ะเนาะรอผิดลามาบางีเนาะซาบิตวยป่องกูไหนมาเบ่เดอไหนชงป่อร่อเบ่เอาเด้อเปียกูลินเนาะซาเบงอธิกจะมาเด้ปวยเด้ปวยเยอชงไหนก็รอจรโลบ้องไก่ท้าซุโลองค์เนไดงเนผิดโพซุโลซาบิตไตอาริลูบาริเปียเกมก็2 3บาเนาะจรกูไม่ตากูอาตุบะไปนะมากะโทรทาบีตะตาจีกับลูเบเนพั้นเนญาเนตีนเนกูซีกว่าบ้องนูมาเอ้ยนี่เลยเดียวเอ้ย38ป่าวเลยอ๋ออ๋อเอ๊ะๆเก๊อมาเลยออเดอร์10บ่ออเดอร์10ชูยิน400บ่เซยิงพอดีบ่โอเคโอเคโอเคเดี๋ยวเดี๋ยวไปเดี๋ยวครับได้ไว้หน่อยแล้วนี่โอ้บ่ดีกว่าตะลีมากมั้ยเออ18ตะลียามั้ยเนาะกูก็ตะลีนี้มั้ยเนี่ยยาโน้ดเนี่ยก็ไม่ยาได้ปุ๊บนะขนาดน่ะมาพอมาเป็นน้านี่กูจะนี่น้านี่นะอ้าวมั้ยหรอจับมันดูน่ะอยู่ในมีดีกว่าตรงนี้ไปตรงนี้แล้วนี่ไปนะฮีโร่เกมฮีโร่เกมเกมอ่ะมาก็เราจะ2 3บาเลยเนาะจังมาเดินหาได้กูซี้กว่าก้าวมาเลยนั่นไม่ดีว่ะยังรู้เลยอ่ะนั่นน่ะคือผู้อยู่ครับเช้าเนี่ยคือเว้ยนั้น3หน่อยเนี่ยแหละญา7หน่อยเรามาปีนี้บ้าพี่ก็ตัวขั้นไหนดีอ่ะคุณเราเนี่ยไอ้ลุยอ่ะเนี่ยเดี๋ยวเนี่ยไอ้มาท่าล่ะเฮ้ยเอาเอายิงเข้าว่าล่ะจูออกไม่ได้อ่ะแล้วว่าแล้วมาชิงเอาอาดีอาดีผู้เยาว์ดีอาดีตาดีป่ายินได้ไหนมาตะลงแต่ฟรีโอ้โหอาจารย์เจ้าแกเซคคนมาเลยเนาะจรเซคคนมาได้เปียออกมาโหว่ากะจี้บ่ออ่อนนี่ไปชอบเซ่จ้าวล่ะเนี่ยเนี่ยออกมาแล้วแกโหลีก็เอาแซมนี่มาแล้วตัดมาเลยโหเนี่ยเนี่ยนี่แย่กว่ามันไม่ได้เลยอ่ะไม่ได้เลยอ่ะนี่ได้ดิเฮ้ยดีเนี่ยฮ่ากว่าชูเนี่ยฉี่อ่ะดูดูซวยอยู่กูมาเนี่ยน่าหาแต่ไม่มีนะโอ้ลูกนี่ดิอ่ะบ้าแล้วดิลิงชื่ออูมาพวกเราเข้าไปครับลงนี่มาดินทาดิขอมาเนตะตาจีเอาหมัดตัดวะกะจีโตโคผิดวะโคเว้ยยาจีเกมหมัดก็တော့2 4บาเลยเสร็จลงไปแล้วเอาไปจีเกมตะตาจีซาเปียเนาะถ้าปอกตัวได้ตัว3 4บาเนาะ
3-4 ပါ Okay ရေရှည်မှာတော့ကျွန်တော်တို့စာပင်တိုက်အားတွေစကားပြောမယ်ဗျာနော်တသားကြီးစာပင်ကလည်းတော်တော်လေးကိုပြောင်မြောက်လာခဲ့တာကိုတွေ့ရပါတယ်ကျွန်တော်တို့တသားကြီးရဲ့ချုပ်တွေလည်းတဖြည်းဖြည်းတော့အလုံးလုံးလာတာတွေ့ရတယ်ဗျာနော်มาวันละท่านเนี่ยตอดตัวเว้ยมาแล้วถึงก็อายุก็ไม่ได้นะไอ้คนคนคิดได้ไงนี่ชื่อว่าตัดตาเลยที่อย่างนั้นก็สะดาจะกะกะหมดไปแล้วก็เอ๊ะอํามาก็3 4บาตะตาอีชื่อผุ่ชะไล่ไปกะบลูมาเนี่ยนะเนี่ยโกซีกว่าอ๋อมาดิကျွန်တော်လာပြန်ကြရတယ်ကျွန်တော်ကချိခတ်တယ်ပါဘယ်တော့မှမပြန်ဘူးဘယ်လိုဘူးတယ်ဆက်ရမှာတော့မလဲဆက်ကောင်းခွန်းရကောင်းတော့ဟာကြက်မပြည့်ဘူးဟာရေရောကောင်းတာတော့ကမင်းကဖုန်းဆက်လာရှင်းမလာမယ်မင်းကဘက်ကံဖို့တငငချင်းနဲ့ကံတော့မှာဟောမင်းကဆောင်းနေတော့ရောင်းနေမာတင်လာပြီတသားကြီးခေါင်းလုံးနေဗျာနော်ကောင်းလုံးပါမယ်ကောင်းလုံးပါတယ်နော်ပါတဲ့အချင်းတွေကိုလိုက်ဆက်တဲ့နေရာမှာတော့တတားကြီးချုပ်စားပြီးထိုးတော့မယ်ဘူထောင်းနဲ့ပိုက်ကောင်းထောက်သွားတယ်ကပလူဘေနဲ့စေညာနဲ့တင်းနေကောင်းလုံးနေဗျာတတားကြီးစားပြီးတကယ်ကိုကောင်းတယ်လို့ကပလူရဲ့ချင်းဆယ်ချင်းဖန်အားကလည်းတကယ်ကိုအမခန်းပါပဲဗျာနော်ကျွန်တော်တို့ကဲကပလူစားပြီးပါ 4-3 ပါနော်ကျွန်တော်တို့အာမကြည့်ပြတာမင်းကသာမြန်သွားမယ်ဟာလားဒါပြီးနိုင်တာပဲကျွန်တော်ထားပြီးပိုက်တိုးသွားတယ်ဗျာနော်ကျွန်တော်အေးရောက်ရဲဒီ20ဟုတ်လားဖရဲဒီတစ်ထုပ်ရောက်ဒီလိုစာပို့ထားပါတယ်ကိုကြီးတဲ့ဩโอเคโอเคညီလေးဟောဘွားကဲစက်ကွန်ဘီတသားကြီးဘက်က2000ယူမယ်မိမလားသူမရှိတော့ဘူးအေးသိန်းတော်ကြီးရပြီနော်မင်းယူပါလားအဲ့နည်းလေးဒီမှာလည်းပြောအဲ့ဒီရောက်တယ်ယူပါလားဝါတောင်းလေးစက်ကွန်နော်စက်ကွန်နော်ရောက်တယ်လीနော်နားလို့ခွဲပြီးရမယ်လာနေတာပဲဘယ်လိုလဲဘယ်လိုမှပြန်လာအောင်အကောင်ရမလားဘယ်လိုလဲဘယ်လိုလဲအော်နီးတော့မနာနဲ့တုံးကြီးွယ်ရှိပါဘူး။အမတ်တတယ်နဲ့ကသူနဲ့ငါးတောင်ရောက်လာရနော်။တို့လေးတစ်ချက်ဝါတုံးမှာကိုမှတ်ပေးရအောင်။လာပြီလေ။ဝါတုံးကဖဲခွန်မြလေးဆက်ခစ်တလေး။တတယ်ကမင်းနဲ့တော့။နားလေးနော်။မင်းကြီးကအမတ်တပေးလာမှာ။ပူပေါင်းပါနော်။တုတ်ခစ်လင်းကိုမင်းမပြရ။နားလေး။ချုပ်မှာဆိုတော့။ဟုတ်ကဲ့ဟုတ်လား။ဘူဝဖဲခွန်ဖဲခွန်နလေးဆက်ခစ်တလေး။အေးနေဦးညီအဲ့တော့ထပ်ယူပေးမယ်ရတယ်။စေတဲပွဲပဲညီလေးတဲပွဲလွင့်နေလीเนาะကဲကျွန်တော်တို့ကက်ကြီးဘက်ဆယ်ခွန်ပေါက်သွားပြီเนาะကျွန်တော်တို့တကယ်လို့လိုချင်တဲ့ညီကိုတွေဆက်သွင်းလာလို့ရပါပြီ18ကနလီကက်ဒီပဲလေးဝါ18တလီဟိုတတရမင်းသားငါကြောက်တော့ဘယ်ရယူမလဲညီတတကြီးလားဟာဘူရာဘီမာတင်ထားတဲ့ကက်ဒီเนาะဘောင်းပါတယ်ကျွန်တော်ဆယ်ခွန်နယ်ကိုကြီးအားတက်တလီဟောကိုဘကင်သွားပြောမြအောင်လို့သူကမီးကြီးလောက်လာမြားမှတ်လားမှတ်တယ်ရမှာအဲ့ဒါမှတ်မှတ်လို့မရဆယ်ခွန်ကနလီဆယ်ရှစ်အတလီပေါ့ကွာဒါတော့ဆယ်ရှစ်တလီဆယ်ခွန်အေးဆယ်ရှစ်တလီ
ကျန်ရတာလေလန့်နေအောင်ပြောင်းလူတို့ကကြောက်ရမှာမလို့ကိုကားပေါ်တက်တက်လေးရတယ်ကိုကျန်ရရှိကိုထိုးထားပြီကပလူမနေနိုင်တဲ့ကိုစီကွာဒုံနဲ့မိသွားပြီမနေနိုင်တယ်ကောင်းပါနဲ့ကိုကဲအမကတော့ဖိုးဩပါဖိုးဩပါဗျာနော်ကျော်တော့အမက เลเวลတော့မဖေးရမှာမှာကတ်ကြီးလားဆက်လဲမဟုတ်ဘာသာဘာသာရှင်းနေမထောင်သိဘူးဟဲ့လားနေမိတာမဟုတ်ဘူးဟုတ်ကဲ့ကိုပကင်းနဲ့ညီကိုကွင်းထဲမှာတော့လေပဲပြန်ခေါ်သွားပြီညီအမှတ်တူပါရဲ့နော်ဖိုးဩပါနော်လက်ရှိအနေထားမှာじゃစာပင်ကလိအာလောလောဆယ်ဒီမှာတကယ်ပဲလေတသားကြီးတော့ ปูตาตั้วเปียนอาไผ่ยะดีล่ะกูบะเกินเนี่ยอาน้อมตอกยีๆโอเคปูออบาเฮ้ยเอาดิเปียอ่ําแม่เล้บาซีตูยเนาะอ๋อไม่จ่อลุเปียเนาะจ่อลุจ่อยจ่เลยเปียไอ้ลงอ่ะเนาะจ่อมาเหรอจ่าเอ้ยบ่แม่นบากูได้จ่าล่ะเว้ยแต่แม้ไม่จ่อล่ะเว้ยครับอาเปียมาลุล่ะก็มี တစ်ဆယ်ခွန်အပေါ်သမားတွေရင်ခုန်တော့ရတယ်ဟုတ်တယ်လို့နော်ခုန်ပါတယ်လို့ဟောစာပဲဒါပေမဲ့မိသွားပြီဟာနေထားလေကိုစည်းကွာကောင်းပါတယ်ဖိုက်ဖိုးပါဟောရကိုစည်းကွာကျွန်တော်လူရိုင်းနိုင်ဖိုက်ဖိုးပါနော်ကျွန်တော်တို့ဖိုက်ဖိုး29ပါတယ်နော်ကျွန်တော် ไปโพดเซชิบะอ่าเซชิบะเลยเปียเนาะจังเรานอกก็เซชิบะฮ่าอ้าอีนี่ก็ได้แค่ชื่ออะไรแล้วๆอ๋อเป็ดไล่กันคนละหม่าบะระหม่าบวยบดุไหนตั้วเลยเดกูบกินเยเดกัดบลูไหนวะบะเดจาซียองเดละมะมะเยเดฮ่าอ้าอีนี่เออโหลไม่ใช่ไม่ทันอ่ะยีเดโชว์ชาไล่เดตัวมาตัดเปียมีเปียเนาะสิโพผิดตัวเกบีเปียกวางโจ้เยมะลาอูล่ะโหลกวางโจ้ တော့မမိုင်းမျက်နှာနဲ့ချင်းကွင်းထဲမှာမတွေ့ရတာကြာလို့ပါနော်အဲ့တော့မင်္ဂလာပါတဲ့ဟုတ်ကဲ့ပါကိုရှေကြီးတာယာယုံကိုရှေကြီးမင်္ဂလာပါတဝဲကလိုက်မလားတဲ့မေးနေတယ်နော်အာမလောက်ပါနဲ့အထူးကြီးဆောက်ပါဖိုက်ဖိုးမှာကိုပကင်ထိုက်ထိုးပါတဲ့ဒိုင်လည်းမထိုးနိုင်တော့ဘူးဝဲလို့လောလောဆယ်တော့နော်စစ်ဖိုးရောတသားကြီးရဲ့ခေါင်းစားပြစ်လေးထိုးကြည့်ပါလားတဲ့ဟုတ်ကဲ့ပါအကြံပေးလိုက်
မာတယ်စာပြန်မအောင်ဖခင်ရေဘုံညူအော်ဟုတ်ကဲ့ပါကိုဘုံညူရေစာပြန်ပေးပါမယ်နော်ကျွန်တော်ဘုံမှာရေးထားတဲ့အတိုင်းပဲညီလေးနော်ဟုတ်ကဲ့ကိုဘုံညိုရေတစ်ချက်လောက်ဟိုင်းပေးပါနော်ကျွန်တော်လိုက်ရှာတာမတွေ့လို့မစင်ကြမှာစကိုင်းစကိုင်းမစင်ကြမှာပြောတာနော်အဲကျွန်တော်တို့အခုကျွန်တော်စကားပြောနေတာတော့ကျွန်တော်ရဲ့ဒီပေ့မှာနော်ပေ့မစင်ကြမှာလာရောက်ပြီးတော့လေစာတွေရေးထားတဲ့လူဖုံးခေါ်တာတဲ့ညီကိုမောင်နှမတွေတယောက်ချင်းနေတိုင်းအထူးပဲတောင်းပါပါတယ်ကျွန်တော်ဒီပေ့မစင်ကြာကျွန်တော်တိတ်မသုံးပြစ်ဘူးဗျာနော်ကျွန်တော်ဒါကျွန်တော်တမျိုးထင်ပါဆိုလို့ပါစာမပြောင်းတာတော့စာမကြည့်တာတော့ဆိုစိတ်ဆိုးနေမှာဆိုလို့နော်ကျွန်တော်တို့နာမည်ခေါ်ပေးပါတဲ့ဟုတ်ကဲ့ပါလို့ကရင်လေးပါဘီကျွန်တော်ဒီပေ့ကကျွန်တော်ချင်းဝဲလိုက်လွင့်ပြီးတာနဲ့ကျွန်တော်ကပိတ်လိုက်တော့တာဗျာနော်အဲ့လိုမျိုးတစ်ခါလေး reset ချတယ်တစ်ခါလေးဆိုရင်ကျွန်တော်ဒီ power ပိတ်တယ်ဗောနော်ဖုံးကလည်းအရန်ပင်မန်းလေးဖုံးရတယ်ရမ်းပူလို့ပါနော်ခန်းရည်တွေရမယ်ဟာနောင်နောင်ညီလေးမင်္ဂလာပါနော်ကျွန်တော်တို့အကိုကြီးဘကင်ကိုဆက်သွက်ခြင်းစကိုင်းစကိုင်းအကောက်ကိုဆက်သွက်လာပါဟုတ်ပါတယ်နာမည်ခေါ်ပေးပါကိုဘကင်နဲ့ဂျပန်စာတွေရေးပြီးတော့နာမည်ခေါ်ပေးပါဆိုကျွန်တော်ဘယ်လိုပါဝူရှူဝါးတွေဖြစ်ကုန်မှာပေါ့လို့
မာစတာကြီးမလုပ်ပါနဲ့လို့နော်မာစတာကြီးမလုပ်ပါနဲ့တောက်ပြပါပြတော့ဝဲလာမာဖြတ်ချာတာလေကပလူကောင်းနေပြဆဲသွားတယ်ချင်းဟိုစီကွာကောင်းပါလေသာသာကြီးစာပင်ဟာကလေးတဲ့နေရာမှာတော်တော်လေးပညာပါပေမဲ့ကပလူကလည်းတော်တော်လေးဆဲတဲ့နေရာမှာဂျာတာမြောက်ခဲ့တယ်ဗျာနော်ကရုံးလေးနဲ့သာသာကြီးတို့ကတက်ပြတ်သွားပြီဟုတ်ကဲ့ခုပြန်ဆက်နေပါပြီနော်ကျွန်တော်သာသာကြီးရဲ့စာပေတွေနဲ့တက်ပြန်ဆက်နေပါတယ်နော်ကဲပြောရင်ဆိုရင်ခုချက်ချင်းဆိုလို့ကကြီးစားပြီးကတော့ဝေးသွားခဲ့ပြီဗျာနော်ဘာလို့မလိုက်တော့ဒီလိုချောင်းနိုင်တယ်နေတယ်ဘယ်မှာဖရဲကြီးရောက်မလားဘူးပတ်စံအမ်းလျာမကြည့်လို့ဆိုပြန်လာတော့ကဲဝေးသွားတယ်ဗျာနော်ကျွန်တော်တို့ဝယ်ကျွေးပဲလူလာလဲပတ်စံအမ်းလျာမရှိဘူးလဲတရားပြီးရောလဲတော်ဆိုးတယ်ဝယ်ကျွေးတယ်လျာစားကြတယ်ကျွန်တော်သွားဝယ်ခိုင်းလိုက်ပြီးပါဝယ်ပြီးသွားရင်ကပလူတို့ဖြူပေးပါဦးဟုတ်ကဲ့ပါထပ်မွန်ဟုတ်ကဲ့ပါနော်ဒီနေ့ကကြီးနဲ့ပဲထပ်ဟုတ်ကဲ့ပါမမဘကင်နိုးပြပါဟာတော့ဆိုးလာပါလားလေးဝါတာပေါ့ဂျပန်ကနေတဲ့အေမီဆန်နဲ့အတူအားပေးနေပါတယ်တဲ့ကျေးဇူးအများကြီးတင်ပါတယ်ညီလေးရေလောလောဆယ်ကိုကြီးကတော့အရန်ပူပြင်းလို့မမနန်းမွေးဆန်ရဲ့အရင်ဝင်ထဲမှာအေးချမ်းစွာနားယူနေပါတယ်ဟုတ်ကဲ့မင်္ဂလာပါနော်ငါမင်းတို့ကြာခိုင်းစာရည်နဲ့ယူဖို့ဝင်းကြီးတော့ငါရောက်တယ်မင်းကဒါအဖော်ပါလိုက်ခဲ့ပါမင်းကြီးငါကိုလို့တော့မဆောက်ဘူးနော်ကဲအမှန်ကတော့စစ်ဖို့ပါအခုကကျွန်တော်မဆောက်ဘူးနော်စောကြီးဒီလိုတော့ပါအဲနိုင်ငံနဲ့နိုင်ငံနဲ့မှာနိုင်ငံနဲ့လာမှာပေါ့တစီနဲ့ဆိုရင်ငါဝေးဆိုလိုက်ကဲကကြီးစားပြတယ်တော့ဘေးတလုံးဝေးတလုံးနေဖြစ်နေပြီဗျာနော်ကျွန်တော်တို့ဆန္ဒတော်မှာစားပြကတော့ဒီလိုပဲကြံပြီးတော့ကျွန်တော်တို့ထိုးရတာဆိုတော့နော်ဆယ်ခွန်3000ယူမယ်လို့ပြောပေးပါကိုကြီးအေးစောနာပို့ထားတဲ့ဟာပဲရသေးတယ်လို့ညီလေးရဲ့ဟီရိုကင်းရင်နော်စောနာပို့တဲ့ဟာပဲရသေးတယ်အာညီလေးမရမှာဆိုတော့အမတလီကိုခွဲပေးထားတယ်နော်ညီတော့လျှောက်ဝင်ရင်းနေလို့အားကြောင့်အာညီကဖုံးဆက်ဆက်ချင်းကိုမကင်အောင်ပြင်နန်းမွေးကထောင်ထဲမှာမလေးတယ်ဘယ်ကထောင်ထဲမှာတော့လို့ထောင်ကဘာထောင်ကျွန်တော်ရဲ့အိမ်ထောင်ပဲဖြစ်မယ်နော်မဥပင်ကနေအားပေးနေပါတယ်ဟုတ်ကဲ့ပါကျွန်တော်မဥပင်ကညီကိုတွေလဲကျွန်တော်တို့ဒါကျွန်တော်နိုင်ငံမြန်မာနိုင်ငံကြီးကျမ်းမာရေးကောင်းလာတဲ့နေရန်ကုန်မှာပြန်ဆောင်ချင်ပါသေးတယ်နော်နေထားလေဟုတ်ပါလေနိုင်ငံတွေ့ရမျိုးတိုင်းမှာပြန်ဆုံးပါမယ်လို့မြန်မာနိုင်ငံရှင်နေကောင်းရင်ကဲကျွန်တော်မဥပင်းမှာအလူရှင်နေရှိရင်လည်းပြောပါလို့ကျွန်တော်ကိုပကင်တို့တစ်ဖွဲ့လုံးရောက်လာပါလိမ့်မယ်โอเคပါကျေးဇူးပါဖေးသေးရေးမာပြရပါပြရပါတမန်တဲ့ပြကကြီးဘယ်နဲ့ဖမ်းပြီးဘယ်နဲ့တင်တော့ကောင်းလို့ပါနဲ့ဗျာတော့ကျွန်တော်တို့အလုံးအားစီလေဒီကဲမောဘာဆိုင်လဲဘာပြည်ယူလာပါတို့မှာဟောအားစီလေဒီကဲမောနဲ့မြည်ကနေဖာသပတ်ဒီတိဒီပွဲပဲအဲနှစ်ပွဲလုံးကစားမယ်ဆိုတော့ရတယ်လေညီကတပွဲတည်းပဲဆိုတော့မဖြစ်နိုင်လို့အဲ့ဒါကြောင့်เนาะဖိုးထားပြီတသားကြီးတစ်လုံးချပေးတဲ့ကရုံးလေးမာတင်နာနဲ့သာသာကြီးအဲ့ဒီလုံးတွေကတော့ကျွန်တော်တို့သကောနဲ့ခံရင်တော့မိဖို့မလွယ်ပါဘူးခင်ဗျာเนาะလိုက်လွင်းနဲ့မမမင်္ဂလာပါတယ်ဘလို့မမတော့လို့ကိုတို့လည်းခန့်တယ်ကိုကိုပါလို့ကဲတသားကြီးပါဒါတသားကြီးကိုကျွန်တော်တို့တသားကြီးကိုကျွန်တော်တို့အားပေးနေဟိုဘကပလူကိုရုံနဲ့ဖြဲချောက်တာတော့ရှီကကြော်ကြော်ပဲဖြစ်ပါတယ်ဒါမီလို့ဒါမီရှီကဖဲလို့ဒါမီကဲဒီကလည်းများပါဘူးကဲကျွန်တော်တို့ဟိုကသွားအောင်လားဟိုကသူကကြော်ကြော်ရှီကဖဲလို့ကြော်ကြော်မင်းကကိုရမီကိုသာပြီးကျွန်တော်ပြတ်ပြတ်တော့ကကျွန်တော်ကြော်ကြော်တော့သူ့ရဲ့အိမ်မတန်မှဒါမချုံးမမလားပါတဲ့ယုံနဲ့ဟိုဘကပလူကိုဖြဲချောက်ခဲ့ပေမဲ့ကပလူကသူ့ကိုယ်တိုင်ဘလူးဖြစ်နေတယ်တော့တရေမချောက်ခဲ့ဘူးဗျာမာတင်ထားနေသာသာကြီးဟောမာနေအဲ့ဒီလိုမျိုးတန်းမောအလုံးနေဆိုရင်တော့သာသာကြီးရဲ့ဖွားကလည်းစီးကနေပိုင်ကနေပဲဗျာနော်ကျွန်တော်တို့ကိုယ်ခွက်ယူလိုက်ပြန်ပြီးတော့ပြန်ချင်းလေးပါလေခတ်ဟုတ်နေပြီသာသာကြီးချုပ်ထိုးတော့ပြီကဘလူးမာနေလာတဲ့ကိုစည်းခွတ်ကောင်းပါနေဒီနေ့တော့ကျွန်တော်တို့ကိုစည်းခွတ်ရဲ့အတောင်ပံခတ်တန်နေရလဲကျွန်တော်တို့နော်နေရဲ့အပူချိန်နဲ့တူရင်းဆိုင်ကရှင်ပြိုင်နေတာတော့တွေးရတယ်ဗျလေးမအောင်ညီလေးမင်္ဂလာပါပထမပွဲဘယ်သူနိုင်လဲကိုပကင်ရေးညီလေးကပ်ဘလူးတို့နိုင်သားပါတယ်နော်တကယ်သပြောလိုက်ထိုးကြည့်လိုက်နောက်မှမသိတော့ဘူးကားပဲများတယ်ဒီကဲပြိုးဒီကဲရေမှုလည်းပြေးကြပါဦးအားကြီးနေနော်အဲဆိုကြည့်လိုက်နောက်ပါတယ်မတော့ကဲကျွန်တော်ဂျာတီဦးတို့ကလည်းအိမ်မန်မှပြင်းထန်တဲ့အတွက်ကစားသမားတွေလည်းကျွန်တော်တို့ဒါအချိန်လေးနည်းနည်းနာနာပြီးမှကစားရတယ်ဗျာနော်မလွယ်ဘူးဗျကျွန်တော်တို့
အမကစစ်ဖို့ပဲလားတော့ကြာဝိုင်းနော်ဆေးပင်းလားဆေးပင်းဖို့ပါအမကတော့ကဲကရုံးလေးမိသွားပြီမာနေနာနဲ့တာတာကြီးခေါင်းနဲ့ဖတ်တယ်ခေါင်းမာနေလက်ရှိကျွန်တော်ထိုင်းနိုင်ငံမှာတော့ဒါခေါင်းအကောင်းဆုံးကိုပြောရမယ်ဆိုတော့ဒါကျွန်တော်တို့ဒါတာတာကြီးပဲဖြစ်ပါနော်ကိုလုံရှိပါသေးတယ်နော်ဒါတာတာကြီးခေါင်းခေါင်းလာတော့ကိုလုံရဲ့ခေါင်းမာရတော့မမိသေးဘူးတဲ့နော်ကျွန်တော်မာတင်နာပြီခေါင်းမာတဲ့ကိုစည်းကွပိုက်ကြည့်လာပြီဟာဟေးပိုက်ကြည့်လာပြီဟာဟုတ်လားလို့တဲ့ဒီကအတောင်ကြောင်းလာလို့နည်းနည်းလေးကကဘလူးစပါပါထိုးထားပြီးတယောက်ချားတဲ့ကိုအဲ့ဆိုတဲ့အမတ်ကိုတော့ကကြီးရဲ့ကျွန်တော်တို့ကြားချင်းတစ်လုံးကနေပြီးတော့ရယူသွားခဲ့ပြီဗျာเนาะကျွန်တော်တို့ဟုတ်ခဲ့ပြီးလိုက်တယ်ကျေးဇူးတို့ရပါနာဟုတ်ကြည့်โอเคနားထောင်ပါဗျာဒီလေအိတ်ထဲမှာတစ်ချက်သိမ်းပါဘူးဟာကိုစက်ပါပြီလေဖြစ်ပြီဖြစ်ပြီကဲဒါတော့ကျွန်တော်တို့တယူတရားနဲ့သူ့တပဲဖြစ်ပြီးတော့ဟိုဘက်ကတော့ဘူးထားလို့အတောင်မှနေမခတ်နိုင်တဲ့ခနာကောမှာအယုတ်ရဲတဲ့ချုပ်လေးပါနော်ဘာတော့ဒါတော့ကျွန်တော်မပြက်စီးသေးတဲ့ကတ်ကြီးပါအားလုံးတို့ဒီကောင်ကတမျိုးအော်ဆိုးနေလေးပွဲဇက်နိုင်လို့ရင်တော့ကပ်ဘလူးနဲ့ဇီးကွက်ကိုအားပေးရချိုးနဲ့ပြီပေါ့တဲ့ဟုတ်ကဲ့ပါကိုပူညိုရေးနော်ကျွန်တော်တို့အားပေးပါကျွန်တော်တို့နော်ဘယ်ကစားသမားကိုမဆိုးကျွန်တော်အားကစားကိုချစ်မြတ်လို့တဲ့စိတ်နဲ့ပဲအားပေးကြပါနော်ကျွန်တော်တို့ဟိုဘကကျွန်တော်တို့မဲမဲချောင်းကြီးကိုကင်ထားတာတော့တိုင်တောင်းကမမမင်းသားကြီးပဲဖြစ်ပါတယ်เนาะကျွန်တော်တို့မင်းသားကြီးပဲတဲ့ကြီးပဲလေအဲ့ဒါငါပဲလေးမဲချောင်းကြီးကင်တာဖြည်းဖြည်းနဲ့နွဲ့လာတာကိုလည်းကျွန်တော်တို့မြင်ရတွေ့ရပါတယ်เนาะကျွန်တော်တို့အပေါက်နေလားအပေါက်နေလားအဲ့ကိုပါအမှတ်ကတော့ကိုရဲမကြောက်ရဲကိုပကင်ရေးတဲ့အကိုမာထားတဲ့မအင်ကအတူရပါပြီဟာအတော်ဆိုးလာပါလားလောက်ပါလေကရုံးလေးမာနေနာနဲ့တာသားကြီးဖတ်ပြီးဟာကပ်ဘလူးမိသွားပြီဒီဘောမာဗျာကောင်းလို့မာနေနော်စော်ရှိပြီလားတဲ့အပြောကောင်းတယ်ကိုကူတဲ့အားနေချက်တွေကိုမဖော်ထုတ်ပါနဲ့ကိုအောင်ကျော်ဦးရဲ့တာသားရဲ့ဘတ်ချင်းကိုတော့ကပ်ဘလူးကအသက်ပြင်းမချပဲဆယ်ရင်းနဲ့လက်ခါလို့တက်တာပြလိုက်တာလည်းမြင်ရတယ်ဗျာနော်ကျွန်တော်တို့လက်ခါပါဘောကဲကကြီးစားပြီထိုးထားပြီတာသားကြီးမိသွားပြီကရုံးလေးမာနေနာနဲ့တာတာကြီးအဲ့ဒီလိုလုံးမျိုးတွေဆိုတော့တာတာကြီးရဲ့ကျွန်တော်တို့ခွားတစ်ချက်ကလည်းလုံးဝအသားပြတ်မတက်ပါပဲเนาะကျွန်တော်တို့ဘုံကြော်ဆော့လာဗျာ6ဖွေကိုနောက်ကောင်းဘူးလို့သတ်မှတ်လိုက်ပါမှာလို့ဘုံကဘာကြည့်ကြနေတာတာကြီးစားပြီဗျာเนาะကျွန်တော်တို့ဒီထိုင်တာဟုတ်ကဲကျွန်တော်တို့ဒီနေ့ကတော့မုတ်တုံလေးလေးနည်းနည်းဖြူးနေတဲ့အတွက်ကျွန်တော်တို့တိုင်အောင်ခဏခေါ်ရပါလိမ့်ဘယ်ရတော့ဟာလို့ကျွန်တော်ရွာသားမဟုတ်လေတောသားတွေဘယ်လိုဖြစ်လို့ဟိုဘာလဲကျွန်တော်တို့အပြောမကြွားတဲ့တောသားတွေပါလို့သဘောထားတော့မမေးပါနဲ့နော်ဒါသမ ्या ကစားသမားတိုင်းကိုလှူပေးနေတာပါ။ပိုက်တိုးသွားခဲ့ပြီပါနော်။ဟုတ်ပါ။ဟုတ်ပါ။ဆိုင်ကြကြီးအမားလေးစိတ်တမ်းမရေးဆိုင်ထဲဘာမှလည်းပြန်တက်ပြန်သွားတာကမလို့ဖြစ်ပါလေ။ဟမ်ရေတောင်းကဒုံးလေးတေထားနေ ले ငရမြေလေတန်းဖို့ပါဟဲ့လားတိုင်းလုံးကကြားလို့အာရုံများပါဒီနေ့မှာကပ်ဘလူးပြလာပါတဲ့ဝေဝါဝါရေအေးဟောနေလို့ပဲထားကဲဒါတော့ကျွန်တော်တို့ဒါဟဲ့ထားရပါဘောလာလာတွေ့ပြီအေးခေါင်းမြောင်လေးချမယ်ဘောဟာလက်ကြီးမြောင်ကကျွန်တော်တို့ညမောင်မောင်ညမောင်မောင်ညတကောင်မှပြန်တန်းမယ်ဆိုတော့ကိုစည်းကွက်ကြီးကတော့ကျွန်တော်တို့လာရောက်မပြကျေအောင်မလင်းနဲ့နေကင်းမှာတော့မှအတောင်မှနေခတ်နေပြီဗျာဟောလာပြီဟောလာပြီတောင်မှကန်ဟောမာနေတာတာကြီး
ဒီကကျွန်တော်တက်တာတော့ဗောဆံအဲ့ဒီလုံးနေတော့တသားကြီးကတော့ကျွန်တော်တို့စီးကနေပိုင်ကနေပဲဗျာနော်ကျွန်တော်တို့ခလေးချုပ်နေမှန်ဘယ်လိုပြောအတင်းလိုက်လူ့နာကနေဘာမှစားရည်တာပေါ့တော့ကောင်းလေဝေးဝေးဝေးစိုက်နေလူ့ဘာနဲ့ခုပေါ့ကြီးအဲစဲချိုးနေတာပြီအမတ်ကနိုင်လက်ဖို့အမတ်တန်းဖို့ပါနော်ကဲကဘလူးစားပေးဗျတန်းဖို့ပါလုံးလေးမနေရနဲ့တသားကြီးခေါင်းနဲ့တိုက်တဲ့ကက်ကြီးမိသွားပြီကိုစည်းခွဲခေါင်းမာတယ်အလေးပါဖို့ပါတဲကြီးကတပွဲကို3,300လားနှစ်ပွဲပေါင်းလားဟုတ်ကဲ့တပွဲကို3,300ပါနော်ကျွန်တော်တို့လေးပွဲပေါင်းရင်3,200ပါနော်3လေးလီ7နှစ်လေးပွဲပေါင်းရင်3,200ပါနော်ကျွန်တော်တို့ပြီးခဲ့တဲ့ခါလုတ်ပိတ်တဲ့နေရာနေရာနေရာလိုက်လွင်းနဲ့မမအာဘွားတယ်ဘလို့လိုက်လွင်းနဲ့မမတော့ယောက်ျားကြီးမှန်သိတည်နေနော်အာကြီးနဲ့တပိတ်ထားလားအဲ့ကောဆက်တော့ခိုးထားတဲ့ကပလူကတုံးလေးနောက်ပြန်တဲပေးလိုက်တဲ့ချင်းကိုတန်တားရဲ့ပိုင်နေနေကောင်းပါလေตาตาอีซ้าเป้เปียเนาะโหดาบีกัจจีเปนเนี่ยมาดีนะเนี่ยก้องมาเลยโกซี้กวนโอ้วะดูก้าวต่ายโหลาลาต่ายนะเจ้าเราแลญัดละเจ้าเรา900อ่ะโอ้มาไปมั้ยโอ้มาอ๋อๆมาตุขันนากูนี่แม้โอ้ตามีนะตามีนะเอาละกูจะได้แล้วจับอ่ะมาตินทาบีตาตาจีก้องมาดิไม่ว่าไปกันแล้วกะเลกะเลกูบอกกินเนี่ยแม่มาป่าวล่ะอ่ะอายีเนี่ยงาอ๋อเนี่ยแม่มาป่าวยี้ยี้อยู่ล่ะไปอ๋อเลยน้าเลยซีกว่าตะลงทุบทาได้กัจจีมาเนี่ยนะก้องมาดิจ้าอีอ่ะတော့เออตัวนี้เปลี่ยนเล่มแม่ทีไหนชื่อล่ะทุกๆเสร็จดีกว่าอุบาเนี่ยกบบัวทุ่งยิอุบเกณฑ์โดดได้ไต่หมดอ่ะครับอ่ะใครอ่ะตะนี้ป่าวป่าวอุบายอดอ่ะบ้าอ่ะครับชิมน้องโชว์ล่ะตะမျိုးอูยตันอ่ะละตะမျိုးตัวอ่ะจ่ายพี่ก็แบบแจ่นกว่าเลยกระดงนี้กะซ่าน่ะอ้าไม่อยากวูเด้โอเคป่ะมีโบอิงยิตะเช็ดเปียวไปบ่มั้ยเนาะอ่าโกซี้กว่ามีกว่าพี่ตาตายมีทันได้เด้บ่ฮู้มาเลยครับเปลี่ยนมีได้เด้เผ่าบ่รู้กันโกอ้าบัดแต่มีเด้ตาตาอีกองเนี่ยไต่ได้โอ้กองมาเลยเผียเนาะจนเราแกดีอะลงก็တော့จนเราบ้าตะเปียนจ้าตะเปียนเนาะจนเราတော်ပါတော့ကောက်ချိုးကောက်ချိုးကဲကိုစည်းခွက်ရဲ့အမားနေတစ်စင့်အမတ်ရမယ့်ဟာမရတော့ပါဘူးဗျဘလဘလမင်းဟာလေကွာအမတ်တည်းရဲ့လေဟိုမှာမိုးနဲ့မြည်တော့ကွာလေအာကြီးနေအားမျိုးထိုးချွေးပလိုက်ကဲကျွန်တော်တို့ဒါတော့ခန္ဓာကိုယ်မှာအယုတ်ရေးတဲ့ချုပ်လေးရတော့သူ့ရဲ့အတောင်မှန်နေနဲ့ကိုစည်းခွက်ကိုတက်လန်းပေးနေပြီနော်ကျွန်တော်ကိုကျေးဇူးကိုကျွန်တော်ဝင်လောက်ဆောက်အောင်ခွင့်ရရကဲကိုစည်းကွက်ကြီးရဲ့เนาะကျွန်တော်တို့အပြက်စွဲရမယ့်ချင်းကိုပတ်လိုက်တဲ့နေရာကနေပြီးတော့ရမတ်ကနေမှကျွန်တော်တို့เนาะကျွန်တော်တို့စပစ်ပြန်ပေးလိုက်ရတာတွေ့ရပါတယ်ကိုလုံးပွဲမရှိဘူးလားတက်နေတာကိုလုံးကြောက်နေတာထိုင်းနေကြတယ်ကိုလုံးကကိုလုံးခြောက်နေကုန်ပြီအငင်းတန်လို့နေတာပြီကောင်းပါနဲ့အမကွဲနေတာဘယ်လောက်ရှိဦးအလဲပန်း17မှာ4အလဲပန်းဖို့ပါအမကတော့ကျွန်တော်တို့ကဲကက်ကြီးစပစ်ထိုးထားပြီကတုံးလေးမာတင်နာနဲ့တာတာကြီးကောင်းပါနဲ့ဖိုးအလဲပင်းမှာကဲတသားကြီးရဲ့ချုံစားပေးကတော့အလုတ်လုံနိုင်မလားဆိုတော့စောင့်ကြည့်ရမယ်ထိုးထားတယ်ကကြီးညာနဲ့ဖမ်းဘယ်နဲ့တင်းကောင်းလုံးပါလေဗျာနော်ကဲပထမပွဲကကျွန်တော်တို့ကပလူတို့နိုင်ထားပါတယ်နော်ဟုတ်တယ်တော့မောင်ချုပ်ကတော့
ตาตายสมุนละโกลงมาละเขาก็โกลงเลยเท่เลยพี่โกตับไปเนี่ยเท่ปะเนาะจนตาตายสมุนละโกตับไปเนี่ยโกลงเนาะกับบลูมาเนี่ยนั่นเองโกซีกว่าก็มาเนี่ยดูโกยพูบาดูพูบาเนาะสักอาบยามันสักอาเนี่ยกาเนาะแกโกซีกว่าก็รอကိုကြီးကတော့သူ့ရဲ့ကျွန်တော်တို့နံယိုးရဲထွက်တဲ့အားအနေနဲ့ကျွန်တော်တို့နော်အားသုံးခွန်ဆိုင်ကစားနေတာကိုတွေ့ရပါတယ်လာတော့ကတော့ချင်းဝိုင်းပဲအခုတော့အာစီနန်းတော့ရောက်သွားပြီဟုတ်ကဲ့ပါကိုတန်ရာကိုလှုပ်ပါနော်ကျွန်တော်တို့ကိုတန်ရာကိုသွားပါနော်ကျွန်တော်တို့ကောင်းပါနဲ့တာတာကြီးတမ်းမောကလုံးတွေကိုလိုက်ဆက်တဲ့နေရာမှာတော့တာတာကြီးရဲ့ဖွားကလည်းကျွန်တော်တို့ပကံမြေကငှက်ကြီးပေါက်ပေါက်တယ်လို့ပဲဗျာနော်ထုံဝင်နဲ့ထိန်ကနေပဲနော်ကဘလူးမာနေနာနေကောင်းပါနဲ့ကိုစည်းကွာကိုရန်ကုန်မလာဘူးလားတဲ့ကိုရန်ကုန်ကျွန်တော်တို့လာနေပါပြီဗျာနော်ကျွန်တော်တို့လာအဲ့ရည်လာမမနိုးပြပါတဲ့ချင်းမွဲကြည့်မကောင်းဘူးဟာအတော်ဆိုးလာပါလားကောင်ကျုံနောက်တယ်။ဟောမနဲ့တတာကြီး။မှန်သွားပြီဗျာ။ဟုတ်ပါတယ်။မှန်သွားပါရင်နော်။ချင်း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 တော့။အောင်ကောင်းမြတ်ပြောတာလေ။ကကြီးဘယ်နဲ့မတင်ထားနဲ့ကိုစည်းကွက်။တတာကြီးမိသွားပြီ။တတာကြီး။ကဲကောင်းပါနဲ့တတာကြီးရဲ့ကိုတင်ကိုကတော့ကျွန်တော်တို့เซวทอกโกတော့တကယ်မလွယ်ပါဘူးဗျာเนาะကျွန်တော်တို့တာတာကြီးကိုတိုင်းချင်းကိုဆယ်ယူပြီးတော့တာတဲလာခဲ့ပြီဆိုရင်တော့ကျွန်တော်တို့ဒါတာတာကြီးရဲ့ဘဝကလည်းစီးပိုင်နေတဲ့အတွက်အကြီးခင်ကြိုင်ကအင်းကเนาะကောင်းကြီးတက်ကိုစီးပါတယ်ตาตายีตาตาไม่ขาวแล้วบลูมาดินทาดิอ๋อมาดิเฮ้ยกูก็ไม่เหนียวพี่ตาไม่ขึ้นขึ้นเลยวะชาโคเยจะไม่เหยียวโบโบท้วงก็บอกไปบาเด้ตู้อ่ะใจกูอ่ะใจผิดเด้ลูกโอเคบาโอเคบากูอ๋องจ่ออู้ပြောနေပါတယ်เนาะจ่อတော့ကိုရိုနီယောโอเคပါကိုအောင်ကျော်ဦးနဲ့ကိုဘိုဘိုထွန်းနဲ့ဒါကျွန်တော်တို့သူ့အကြိုက်ကိုအကြိုက်ကျွန်တော်တို့နှစ်ယောက်လုံးအကြိုက်ပန်းချန်ထဲမှာပွဲဖြစ်သွားပါပြီเนาะကျွန်တော်ဟဲ့လို့ပိုက်ချီရပါဘယ်လိုပါလဲဟာကိုအကြိုက်ကြီးပါအကြိုက်ရမယ်ချုပ်ထိုးတဲ့နှစ်ယောက်ချားမှာပေါ့ပါနေเนาะကျွန်တော်တို့အေးရမရတော့ပါရနည်းနည်းပဲနည်းနည်းပဲရတော့ကမငြိမ်လို့ကဲကျွန်တော်တို့တာတာကြီးရဲ့ချုပ်စာပင်ကတော့ချစ်သူလမ်းကြားမှာအမှတ်တမှတ်ကိုရယူသွားနိုင်ခဲ့ပြီဗျာနော်ကျွန်တော်တို့ fight တွေ့ပါစစ်ပြီစစ်ပြီစစ်လာအော်စစ်တွေ့ပါနော်ကျွန်တော်တို့ဘိုးဓာဘီကပလူဂုံနဲ့ကောက်ပြီးဂွေနဲ့တင်တယ်အောင်ပါတယ်စော့ကျင်တယ်လို့စော့နေတော့ဗျာကပ်ပလူပဲနော်တသားကြီးစာပင်ကောင်းတယ်လို့ကပ်ပလူကပ်ပလူချင်းစင်ချင်းထောင်ဟာလေကိုပကင်နဲ့မတိမ်မငြိမ်ပဲဗျာနော်ကဲကပ်ပလူစာပင်ပါတွဲစစ်ပါချိတ်ဖြုတ်ထားတယ်ရစ်ထိုးတာနော်ကျွန်တော်ရစ်ချင်းနေအဲ့ချင်းနေကြောက်ရတယ်ไอ้ตะนุ่นเนี่ยไอ้ตะนุ่นเนี่ยตาตาอีโทเน่ฮะก้องมาเน่เบเน่เบเซเบเน่เตินเน่อากว่าห่มป่ะมะล่ะกว่าคุณชิกะมะรู้อ่ะเนาะจ้องตาโดนดีกว่าแม้ก้องตาเล่มะซ่าป้านจ่าเล่มะซ่าอะเม่เด้ခြေတော့ကိုပကင်ရေးတယ်ပြီးသွားအောင်နဲ့ဟာမလုပ်ပါနဲ့အားကြီးကိုတို့ထားရဘာနေမှမသိတော့တော်ဆိုးနေကိုရာဘီကပ်ပလူစာပင်ပေါက်သွားတော့ဟုတ်စေပါနော်ကျွန်တော်ဟုတ်ကဲ့ပါကတ်ကြီးရေလှုပ်ထားတယ်ဟုတ်ကဲ့ပါလှုပ်နေပါတယ်နော်ကျွန်တော်ဟုတ်ကဲ့ကဲဟုတ်စေပင်လားစေဟုတ်ဟုတ်စေပါစေဟုတ်စေကတ်ကြီးရုပ်တယောက်ရမယ်ရုပ်တယောက်ရမယ်
我先踢完了嘛。快点，我今天这个包没有等家了。妈楼嘛，我前天爱等车没那么大嘞，我前没表现白记的等。妈开单了。好嘛嘞。好给他独立啊，不会吧？把他妈我也搞不溜溜，南亚西他吧这个喏，光钱也喏。该几啊？该领少的喽，少你那边的，都你啊，好给吧。大大鸡，搞那带点米多啊呗。狗屎怪。好嘛嘞，狗屎怪，怪死嘞！我说我要许多啊，给别人啊，喏，就关键啊，这个喽，南京这边也空的啊，喽，么高个嘛，喏，就是嘛，也挂哈个这边。狗大逼，巴拉个逼，我摆了。好嘛嘞。不露露啊，那也是多给一点，喏，就。你不要说啥来着？给搞不露你那，吃了没没把手了，喏。给你不要跌歪了，跌歪了，喏。穿上那多给了，别去买嘞，喏就。给跌歪的比较少的，过几块钱，啊，到嘛呢，偏吃哪个味？ke pereita ka le kozi kwa ne du ta du ta ne wan da ba de kozi kwa pereita ko ba le de pyo chin de le bya okay ba da lo kozi kwa ji ye yin twin saka ba da lo kozi kwa ji ye yin twin saka ba budu pwe le lo da lo chano lo da thai nai ngaw yau chi la pi lo da mama me me phit ba de ha la OK 吧，那温柔的带过去吧，对的，喏，就那。Hello， 小姐。啊，过雪季呗，对吧？那来去干了，对吧？我没没了。哎呢，那就那就他妈叫挨着，过母女要来，我来的嘛。过母女呗，对吧？那就。哎那个，我屋里那娃那养鸡的，你过母女都喏，那养娃那鸡的都，俺们阿姨鸡的吧，那么少。都阿彪吧，啊，屋里伢呀，一说都不都么说的，都少没话的，喏，没事，喏，来就是得了。OK 吧，我要继续在聊天来，我准备结束这嘛嘞，就，一拨人，就那安徽、渭水带他的，内部弄了，就那搞不弄呢，我几个都啊，南阳西多啦，批吧的，喏，就那阿拉我结束咪阿姨这嘛嘞，那后来就那拨搞的些呢，就那乱偷批吧，我们讲喏。嗯，哪家的？就那我们这几年来来的，叫公牛马路的。哎，然后就那个啊，都大路，个鸡路，奥美看的了吧？喏，这个咯，个咱妈的，高木木的，啊，个咱们说的，个咱们说的，啊，不是这的，西皮的吧？哪家的？喏，就。就那，哎呀，我阿家的啊，高那边，喏，就那个。嘛，这大衣咯，皮皮，就那个这大衣呢，格隆里也咯，没洗咯，就那个皮嘛，不要换了没洗咯，那叫你的路个皮皮来着，那叫。OK 吧，阿龙，我准备结束这嘛。哎，就那个啥咯，半年发力的皮皮吧，那叫什么？半年，半年发力的就那个啥，别人家的呢嘛，咯，下家多个吧，那叫什么？阿龙，我准备结束这嘛嘞。我有啊，我的个，你那手里也背一个。半年发的的太漂亮了，给阿妈爹就那安排看，那这个有 BD， 谢谢阿哥，喏 ，OK 吧，喏。好吧嘞，喏你嘞，路过了嘛个啥呢？不认得的阿 baby 的，啊 OK， 下一把。哎呀，就那哥不给嘛嘞，不认得的是吧嘞，小么多吧，喏就。这都偏的嘛嘞。没有不露水的啦，那叫泥娃娃。